မင်္ဂလာပါဒီကနေ့ chapter 10 current literary circuit အဲ့ဒီခန်းလေးကသင်ခန်းစာအမှတ် lesson 6ကိုသွားမှာဖြစ်ပါတယ်အဲဒီ lesson 6မှာကတော့ battery O ရဲ့ combination ကိုသွားမှာဖြစ်ပါတယ်ပထမအဆုံး battery in series battery O များကိုတန်းစစ်ဆက်ချင်းပြီးရင် batteries in parallel battery O များအားအပြိုင်ဆက်ချင်းအဲ့ဒါပြီးတော့ electromotive force အကြောင်းကိုသွားပါမယ်အဲ့ဒါပြီးရင်တော့available voltage ဒီအကြောင်းတွေကိုသွားမှာဖြစ်ပါတယ်အဲ့တော့ပထမအဆုံးဒီ battery ရဲ့ combination တဲ့ကပထမတစ်မျိုးဖြစ်တဲ့ battery O များအား series ဆက်ချင်း battery in series ကိုသွားမှာဖြစ်ပါတယ်အဲ့တော့ battery O တွေကိုတန်းဆက် series ဆက်တယ်ဆိုတော့အကြောင်းသားများ battery O တွေကို series ဆက်ဖူးပါသလားလို့မေးလို့ရှိရင်တော့အများစုကဆက်ဖူးကြမှာဖြစ်ပါတယ်အဲ့တော့ battery O တွေကို series ဆက်တာကိုဘယ်နေရာမှာကြုံရမလဲဆိုရင်ဒါကလနိဒံမီလီတစ်ခုဖြစ်ပါတယ်နှခဲလိုလနိဒံမီလီပါဒီလနိဒံမီလီရဲ့ကိုအခုတခဲလေးနှလုံးထည့်မယ်ဆိုရင်အခုဒီပုံမှာပြတဲ့အတိုင်းဒီလနိဒံမီလီရဲ့ကိုတခဲနှလုံးကိုအခုလိုထည့်သွင်းလိုက်ပါတယ်အဲ့တော့ဒီတခဲနှလုံးထည့်သွင်းပြီးတော့ဒီဓမီကိုနှိပ်လိုက်လို့ရှိရင်ဖွင့်လိုက်ရင်ဒါရှေ့က current C ရဲ့အတွက်ကြောင့် VC လေးလင်းမှာဖြစ်ပါတယ်အဲ့တော့ဒီအနေထားဆိုလို့ရှိရင်ဒီမှာကြည့်ရင်ဒီ battery နှလုံးဟာတကယ်တမ်းကတော့သူတို့ဒီအဝါရောင်လေးဘက်ကသူက positive အပေါင်းဖြစ်ပြီးတော့အနက်ရောင်ဘက်က negative ဖြစ်ပါတယ်အခုဒီတိုင်းထည့်လိုက်တယ်ဆိုရင်သူ့ကို battery တွေရဲ့ပတ်လန်းသင်္ကေတကိုသုံးမယ်ဆိုရင်ဒါပထမတစ်လုံးရဲ့နေရာပါ positive ဘက်ကငုတ်အရှိဖြစ်ပြီးတော့ negative ဘက်ကအတူဖြစ်ပါတယ်အဲ့တော့သူ့ကိုနောက်တစ်လုံးရဲ့ဒီ positive နဲ့အခုလိုလာဆက်ထားတာဖြစ်ပါတယ်အဲ့တော့ဒီလိုဆက်ထားတဲ့ဆက်သွယ်မှုမျိုးကို series ပါ series မှာမှပထမ battery O ကို non battery O ကထပ်ပြီးအားဖြည့်ပေးတဲ့အတွက်ကြောင့်သူ့ကို series 18ကိုခေါ်မှာဖြစ်ပါတယ်အဲ့တော့ဒီလိုဆက်လိုက်မယ်ဆိုရင် battery O တစ်လုံးဒီမှာရှိတဲ့တခဲလေးတစ်လုံးက 1.5 volt ရှိပါတယ်နှလုံးထည့်လိုက်တဲ့အခါမှာသူက3 volt ဖြစ်တဲ့အတွက်ကြောင့်ရှေ့မှာဓာမီမှာပါတဲ့3 volt midi လေးကို current စီးပြီးတော့ V လင်းလာတာဖြစ်ပါတယ်အဲ့တော့ဒီမှာ battery O တစ်လုံးစီကိုပထမတစ်လုံးရဲ့ electromotive force ကို E1internal resistance ကို R1 လို့ရေးပြီးတော့ဒုတိယတစ်ခုကိုတော့ E2 နဲ့ R2 တို့ဖြင့်ရေးထားတာဖြစ်ပါတယ်အခုလိုဆက်တာဒီဒါကို series 18ကိုခေါ်မှာဖြစ်ပါတယ်အဲ့တော့ဒီလိုဆက်တဲ့အချိန်မှာနောက်တစ်ခုဆက်ဖြစ်နိုင်တာကတော့ဒီ dummy လေးပါပဲသူထဲကိုအခုလိုပဲအဲတခဲလေးနှစ်ခဲထည့်มาဖြစ်ပါတယ်ဒါကတစ်ခါတလေမှာဖြစ်တတ်ပါတယ်နောက်သူကပထမတစ်လုံးကိုအမှန်တိုင်းအခုလိုထည့်လိုက်တော့လေနောက်တစ်လုံးကိုပြောင်းပြန်ထည့်မိတဲ့အချိန်မျိုးပါအဲ့တော့ဒီတခဲကိုအခုလိုပြောင်းပြန်ထည့်လိုက်မယ်ဆိုလို့ရှိရင်ဒီတမီးကမီးမလင်းပါဘူးဘာလို့မလင်းတာလဲဆိုရင်ကာရက်မစီးဘူးပဲဖြစ်ပါအဲ့ကာရက်မစီးဘူးဆိုရင် potential difference 0 the remote electromotive force E demo က0ဖြစ်သွားတာပဲဖြစ်ပါတယ်အခုသူ့ရဲ့အနေထားလေးကိုကြည့်မယ်ဆိုရင်အခုဒီမှာ battery O နှလုံးဟာတစ်ခုရဲ့အနှုတ်နဲ့နောက်တစ်ခုရဲ့အနှုတ်နဲ့တန်းစပ်ဆက်ထားတဲ့အနေထားကြီးဖြစ်ပါတယ်အဲ့တော့ဒီလိုဆက်တဲ့အနေထားမျိုးကိုတော့သူ့ကို series opposing လို့ခေါ်မှာဖြစ်ပါတယ်ဒါလေးက series opposite အနေထားပါအဲ့တော့ဒီအနေထားတွေမှာကြည့်မယ်ဆိုရင်ပထမ series 18မှာတုန်းကသူကတခက်တစ်လုံးက 1.5 volt ဖြစ်တဲ့ကြောင့်နှလုံးပေါင်းတဲ့ခါမှာသူ့ရဲ့အကျိုးဖြစ် resident EMF C သူ the equivalent EMF C 3 volt ဖြစ်လာပါတယ်ဒါကြောင့်မို့လို့ resident EMF 3 volt equivalent EMF ကိုလိုချင်နေဆိုရင် battery တစ်လုံးစီရဲ့ EMF တန်ဖိုးများပေါင်းပေးရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီချိန်မှာဒီတခဲနှလုံးတွဲဘက်ထရီနှလုံးတွဲရဲ့ internal resistance ကိုကြည့်မယ်ဆိုရင်တော့တစ်ခုစီရဲ့ internal resistance များသည် R1 နဲ့ R2 လို့ဖြစ်ပါတယ်သူတို့ဒီ series ဆက်ထားတာဖြစ်တဲ့အတွက်ကြောင့်သူရဲ့ equivalent resistance ဒီ small r is equal to small r1 plus small r2 ဒီလိုဖြစ်မှာဖြစ်ပါတယ်အကယ်၍များဒီနေရာမှာဘက်ထရီကို3လုံး4လုံး5လုံးဖြစ်မယ်ဆိုရင်လည်းပဲဒီပုံစံဤတိုင်းပဲသူရဲ့ resistance ကိုလိုချင်ရင်ပေါင်းပေးပြီးတော့ internal resistance ကလည်းအခုလို series မှာတော့ပေါင်းပြရမှာဖြစ်ပါတယ်။သို့တော်လည်းအခုဒီဘက်က series opposite မှာကြည့်မယ်ဆိုရင်သူ့ရဲ့အကျိုးဖြစ် EMF တန်ဖိုးစီတစ်လုံးစီရဲ့ EMF များရဲ့ difference ခြားနားခြင်းပဲဖြစ်ပါတယ်။အဲ့တော့ဒီမှာဆိုရင်တော့တခဲနှလုံးဟာနှစ်ခုသလုံးက 1.5 volt စီရှိနေတဲ့အတွက်ကြောင့်သူစီ E တန်ဖိုးစီဘယ်သူထဲကဘယ်သူကိုပဲနှုတ် 0 volt ပဲရမှာဖြစ်ပါတယ်။အဲ့တော့သူ့ရဲ့ internal resistance တန်ဖိုးကတော့သူကဒီမှာရှိတဲ့ကောင်နှစ်ခုကိုကြည့်မယ်ဆိုရင်သူက
resistor ဒီမှာ positive negative မရှိပါဘူးမရှိတဲ့ပြအနံ resistance ဒီ small r is equal to small r 1 plus small r 2ပဲဖြစ်လာမှာဖြစ်ပါတယ်အဲ့တော့ဒါဒီကနေပြီးမှ battery ဒီကို series ဆက်တဲ့အတွက် battery sim series ကိုသင်ရိုးစာအုပ်ကအခုလို definition ပေးထားပါတယ် one two or more sources of emf are connected in series နှလုံးဒူရီမုံနှလုံးထဲပိုများတဲ့ source of emf battery ပဲဖြစ်ဖြစ်ဓာတ်ခဲပဲဖြစ်ဖြစ်ပါare connected in series ဆက်မယ်ဆိုရင်တော့ the resultant EMF is the algebraic sum of the individual EMFs အကျိုးပြ EMF တန်ဖိုးစီ battery ကိုတစ်လုံးစီရဲ့ source တစ်ခုစီရဲ့ individual EMFs များအခရာသေချာနေတိုင်းပေါင်းခြင်းပဲဖြစ်ပါတယ်ဒါကြောင့် E is equal to E1 plus E2 ပါအဲ့တော့ဒီလိုလုပ်လိုက်မယ်ဆိုလို့ရှိရင်ဘာတွေ့ရတယ်လဲဆိုလို့ရှိရင်သူက CD80 မှာသွားကြည့်မယ်ဆိုရင်မူလရှိတဲ့ EMF တန်ဖိုးထက်နောက်တစ်လုံးက8အကူအညီပေးပြီးထပ်တိုးလာတာဖြစ်တဲ့အကြောင်းမလို့ CD80 ဆက်လို့ရှိရင်အကျိုးပြ EMF တန်ဖိုးစီမူလရှိတဲ့တစ်လုံးစီတန်ဖိုးထက်ပိုပြီးတော့များလာမှာဖြစ်ပါတယ်ဒါကြောင့်မလို့ to obtain larger EMF batteries are connected in series 80ဖြစ်ပါတယ်အဲ့တော့ဒါလေးကိုလည်းပဲမှတ်ထားမှာဖြစ်ပါတယ်နောက်တစ်မျိုး battery O တွေကိုဆက်သွဲတဲ့ combine လုပ်တဲ့နည်းလမ်းကတော့ battery in parallel ပဲဖြစ်ပါလေ။အဲ့တော့ဒီ battery in parallels ကလည်းပဲဒါပတ်ဝန်းကျင်မှာကြုံတွေ့နေရတဲ့ကိစ္စတစ်ခုပဲဖြစ်ပါလေ။ဥပမာအဖြစ်ဒီမှာအခုခေတ်မှာ auto gear ကားတွေရှိပါလေ။သူတို့ဟာသူတို့ကားတစ်စင်းက battery o အားနည်းသွားလို့တနည်းပြောရင် battery down သွားလို့ဆက်နှိုးလို့မရတော့ဘူးဆိုရင်အခြားကားတစ်စင်းက battery o တစ်လုံးနဲ့အခုလို battery ရင်ပူးပြီးတော့နိုးတာတွေကိုကြုံမှုမှာဖြစ်ပါတယ်အဲ့တော့ဒီမှာ battery O တွေကိုဘယ်လိုပူးထားပါသလဲဒါလေးကိုကြည့်မယ်ဆိုရင်သူဒီအခုဒီကားပထမကားတွေကဒီအပေါင်းကိုအနီအောင်ကိုနောက်ကားရဲ့အပေါင်းကိုအနီအောင်နဲ့ပဲဆဲရတာဖြစ်ပါတယ်အဲ့ဒီလိုပဲသူကဟိုအနက်ရောင်ဒီအနှုတ်ငုတ်ကိုတော့နောက် battery ရဲ့အနက်ရောင်နဲ့ဆက်တာဖြစ်ပါတယ်ဒီလိုဆက်တာဒီတကယ်တမ်းကတော့ battery O တွေကိုပဲလည်းဆက်ထားတဲ့အခုပုံစံပဲဖြစ်ပါတယ်ဒီပုံမှာကြည့်ရင်ပထမ battery O လေးသူ့ရဲ့ရှေ့တဲ့ငုတ် positive terminal ကိုဒုတိယ battery ရဲ့ရှေ့တဲ့ငုတ် positive terminal နဲ့ပူးချက်ထားပြီးတော့တိုးတဲ့ငုတ်အချင်းချင်းကိုဆက်ထားတာဖြစ်ပါတယ်ဒီနေသားလေးက battery O လေးကိုပဲလည်းဆက်တဲ့အနေထားဖြစ်ပါတယ်အဲ့တော့ဒီလို battery O လေးကိုပဲလည်းဆက်မယ်ဆိုရင်တော့သူ့ရဲ့အကျိုးဖြစ် EMF တန်ဖိုးစီမူလရှိတဲ့တန်ဖိုးတိုင်းပြောင်းလဲခြင်းမရှိပါဘူးဒီနေရာမှာတခုပြောစရာရှိတာက battery O's တွေကိုအကယ်လို့များ battery တွေကိုအခုလို parallel ဆက်မယ်ဆိုရင်တစ်လုံးနဲ့တစ်လုံး potential တူညီတဲ့ EMF တူညီတဲ့ battery O တွေအချင်းချင်းပဲ parallel ဆက်လို့ရပါလေအဲ့တော့ဒီကားမှာရှိတဲ့ battery O ကဆက်နေဖို့ပါအဲ့တော့ battery ကို parallel ဆက်မယ်ဆိုပြီးတော့ကားမှာရှိတဲ့ဆက်နေဖို့ battery O ကိုဆိုင်ကယ်က6 pole နဲ့သွားပြီး parallel ဆက်လို့မရပါဘူးအဲ့တော့ဒီမှာ parallel ဆက်ရင်တော့အဓိကချက်ဒီ battery များဒီတူညီသော battery များဖြစ်ရပါမယ်ဒါကြောင့်မို့လို့သူ့ရဲ့အကျိုးပြ EMF ကလည်းတိုးလာခြင်းမရှိဘဲနဲ့ parallel ဆက်တဲ့အတွက်ကြောင့် E is equal to E1 is equal to E2 ပါအကယ်၍ဂိုဒေါင်ထဲမှာတွဲဖို့ battery ကိုအလုံးတစ်သိန်းရှိမယ်ဆိုရင်အဲ့အလုံးတစ်သိန်းကို parallel ဆက်ရင်လည်းသူ့ရဲ့အကျိုးပြဒီတစ်လုံးရဲ့တန်ဖိုးဖြစ်တဲ့တွဲဖို့ပဲရရှိမှာဖြစ်ပါတယ်သို့တော့သူ့ရဲ့ internal resistance ကတော့ဒီမှာ parallel ဖြစ်နေတဲ့အတွက်ကြောင့် parallel formula အတိုင်းနဲ့1 divided by small r is equal to 1 divided by small r1 plus 1 divided by small r2 ဒီလိုရေးရမှာဖြစ်ပါတယ်အကယ်၍မဲသူကအလုံးရေများလာလေးလေးအကျိုးဖြစ် internal resistance ကနည်းသွားလေးလေးဖြစ်ပါတယ်အဲ့လိုအကျိုးဖြစ် internal resistance ကနည်းသွားတဲ့ကြောင့် circuit ရဲ့ current ကတိုးလာမှာပါဒါကြောင့်မလို့ battery O တွေကို current များများလိုချင်နေဆိုရင်တော့ battery O တွေကိုပဲလေဆက်ရမှာပဲဖြစ်ပါတယ်အခုဒီကနေမှ battery sim battery ကိုသင်ရောအခုလို့ပေါ်ပြထားတာကိုတွေ့ရမှာဖြစ်ပါတယ် battery sim battery batteries are connected in battery are usually identical battery ဆက်ထားတဲ့ battery ကတော့သူကရေဘူးကအဖြစ်တူညီတဲ့ identical battery O များပဲဆက်လို့ရမှာဖြစ်ပါတယ်သဘောပြောရရင်တော့6 pole ဆိုရင်6 pole အချင်းချင်းပဲသူကပဲလည်းဆက်ရမှာဖြစ်ပါတယ်ထိုနည်းတူပဲ12 volt က12 volt အချင်းချင်းပဲပဲလည်းဆက်ရမှာဖြစ်ပါအဲ့ the resultant EMF is the same as that of anyone အဲ့လိုဆက်လက်တဲ့အချိန်မှာရရှိလာတဲ့အကျိုးဖြစ်
die Battle at Dwayne, rather than EMF, anyone, that of anyone, to lose your EMF demo, do dago, solura, pibare, or daria, boma, E is equal to, tagaro, rather than EMF of the Battle at Combined Shema, E1 is equal to E2, daria, babura, don't so ye, anyone, that of anyone, to lose your EMF, just believe it alone, your EMF, so do you need a good solura, pibare. The domlo, 1, 2, and 2 or more sources of EMF are connected in parallel. The resultant EMF is equal to the individual EMFs. No. Battery Oregon, parallel, say, dot Yashi Lame EMF tambo, the Tolosia electromotive force tambo, yana, tuni, so the check label, the tabo, dovare. Or diganima, so the babiobe, dovare. Parallel set the chima, the circuit kudonye. Equivalent to remote resistant internal resistant values ka tu ga hlan gain ye formula phit ni de twet jaw yon nei daw ma phit par de a lo yon nei daw de jaw tu ma circuit the ma current ga po see la ma phit par de da jaw to obtain larger current batteries are connected in parallel current mya mya lu jin ne so yin daw battery mya go parallel set ya me lo jaw da phit par de a lo di chet di go a lo ti shi Tabu dua pare, atau dabi yendo kudima pungli ne piara kaku dakeli lilung me pare, awayonga positive pa, awga ane yonga ro negative terminus tu pare. Atau dakeli uhu apoga punga di dakeli lilung uhu perle setara, apoga awawajin setara, awga asingzinya setara. Atau di perle sete cikma di perle dua iye potential difference perle arrangement uga 1.5 uve ya pare, dejamu Battery level parallel say EMF tempo di telungsi ya EMF tempo ne adulu wes surago pian pio la phit ba le awka pong ro dakhe le lo ngu series set up phit ba le telung ye awa yang ngu nok telung ye asait do yi mo nok telung ye khona pio lo di awa ngu nok telung ye asain ne twa bi lo series set la phit ba da series aiding combination phit ba le a lo set lite ka ma battery to o telung ye EMF Decade alone, your EMF demo, 1.5 will be bad. Dima Lelon, so 1.5 Legu bounded their karma, 2 year resident EMF demo, 6 foot, Kupoma, Yarada, Miara, Pibare, or Decade Makawa, who put him up, Olin alone with Jiva. Liberty Olin alone with Jin, Poga, Pedalet Satari, Nate Hava, Liberty Otloa, 12 foot Shiva, and a Pedalet Sepio, Yashi Lame. A jubi EMF demo, 12 over, beyond the Yamashiva, who do the battery owner Lomo, Oka Poma, Chime, so ye, you got series set up to the Wari, hello, series set at Chima, Yashi, a jubi, 24 foot, Pianita, Puyavare, Daha, a jubi EMF is equal to Bongla Pibari, Bazunabzuna Bongalong, E1 and E2, 12 foot, Naku, Bongla Kama, Yashi, Lare, Damu Pibare, the Jamulu. Igani bio battery series panel ma thuru ye poun di pi so shin definition ni a pyin ba lo at pa da le so yin ti ya me chet thi to obtain larger emf emf tempo to la chin ne so yin do paw ma ji ba tempo to la da ga series ad ma be to la phit ba le da chang batteries are connected in series ad ma a naw de khu ga lo a kae ywe current mya mya lo chin ne so yin do Batteries are connected in parallel. Parallel, say I'm up to bar. Now, car is in a battery down value. To start motor go, major name musura, current never up to bar. Arichema, the char car is in a battery out alone and now in pool with a parallel set that chema, to your current and moody, two larded pressure. The car machine is stuck motor go, to a drive loan in a pressure, car go, send no yara, chibare, the yamulu. Dari along with Chung Lime, so you know, the battery city better. John Damia, season at Chenisha Shivare, but to mark the checker of battery EMF tempo, two large in battery Urigo, series 80, say I'm up to bare, to obtain larger EMF batteries are connected in series 80 pibare, a current demo, Yamia Yala Chene, so you know, to obtain larger current batteries are connected in parallel pibare. Or the chat the TBB so you know. The battery only combination CD parallel combination the trap. Then use the alma pare example exercise posamiago trap on my chibale. But ma uzo the machine tega example
excitement language chiba. Two batteries, each having an EMF of 6V and an internal resistance of 2 ohm are connected in A ga in series to go ware, B ga in parallel. Aro battery wo na long chiba le. Battery wo talong si talong si, each having an EMF. Tu ye EMF si 6V ri phit ja pi lo internal resistance ga lo 2 ohm si shi ja ma phit ba le. Tho battery wo na long wo number A ga series set de lo byo ba le. Number B ga parallel set de lo byo tha ba le. Birojama, find the current in each case when the batteries are connected to a 1 ohm resistor. Now, B and O, the case A and case B. A and B and ma, the heated battery on the CD and the battery and the battery. And look, set below, the external resistor, pit 1 ohm resistor, and set below. Pit ball, I'm a current, who, shabal, mede, both are very bad. Or the both are good for dread. အရင်ဆုံးပေးထားခြင်းများကိုရေးမှာဖြစ်ပါတယ်အဲ့တော့ဒီမှာ 6V ဆိုတာ EMF ပါသူကဘက်ထရီနှလုံးစလုံးရဲ့ EMF အတူတူပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီ 6V ဒီ E1 is equal to E2 is equal to 6V လို့ရေးရမှာဖြစ်ပါတယ်အဲ့တော့ 2 ohm ကတော့ internal resistance များဖြစ်ကြတဲ့အတွက်ကြောင့် small R1 is equal to small R2 is equal to 2 ohm ပဲဖြစ်ပါလိမ့်မယ်အဲ့ဒါပြီးတော့ number A ကိုကြည့်ပါမယ်အဲ့တော့သူကတော့ဒီမှာ 1 ohm ကတော့ဒါ resistor လို့ပြောရတော့ RG နဲ့ရေးမှာဖြစ်ပါလေ။ဒါကြောင့် RG is equal to 1 ohm ပဲဖြစ်ပါလေ။အဲ့တော့ number A ကို treatment ဆိုလို့ရှိရင် number A မှာ battery နှလုံးကို CD ဆက်တယ်လို့ပဲပါပါတယ်။သို့သော်ကျောင်းသားများကိုသင်ကြားထားတာက CD နှစ်မျိုးပါ။ series AD နဲ့ CD opposite ဒီနှစ်မျိုးရှိပါ။အဲ့ဒီဘေးကောမှာပုံစံမှာကတော့ CD လို့ပဲပြောပြီးတော့ CD AD လို့လည်းမပြောပါဘူး။အဘူဇင်းလို့လည်းမပြောပါဘူးအဲ့ဒါဆိုရင်ဘာနဲ့တွေ့မလဲစဉ်းစားပါမယ်အဲ့တော့အကယ်၍များပေါ့ series opposite နဲ့တွေ့မယ်ဆိုရင် EMF အကျိုးပြစ်က E is equal to E1 difference E2 ပါ E1 နဲ့ E2 နဲ့ဒီမှာ 6V ဆိုတော့သူတို့ကိုခြားနားလိုက်ရင် E1 က 0V ဖြစ်ပါလိမ့်0V ဖြစ်တယ်ဆိုရင် current မစီးတော့ပါဘူးသို့သော်မေးခွန်းက find the current ပြောတာဖြစ်ပါ current ဒီပုံစံမှာစီးနေတယ်လို့ဆိုလိုတာဖြစ်ပါတယ်ဒါကြောင့်မို့လို့သူကဒီ current မစီးတဲ့ series opposite လုံးဝမဖြစ်နိုင်ပါဘူး။အဲသူ့အတွက်ကတော့ဘာနဲ့ပဲတွေ့ရမှာလဲဆိုရင် series AD နဲ့တွေ့ရမှာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ battery နှလုံးဖြစ်တဲ့ E1 and E2 are in series AD အခုလို့ရေးမှာဖြစ်ပါတယ်။အဲ့ဒီချိန်မှာ series AD အတွက် resultant EMF ကိုရှာယူတဲ့ပုံစံကြီးဖြစ်တဲ့ E is equal to E1 plus E2 အဲ့ဒီမှာသူကတလုံးစီရဲ့ E1 E2 6ဖို့များကိုထည့်သွင်းလိုက်မယ်ဆိုရင်တော့ဒီ series AD battery combination ရဲ့ resultant EMF တန်ဖိုးဖြစ်တဲ့12 volt ကိုရပါလိမ့်မယ်ပြီးရင် internal resistance သူကလည်း small r equal to small r1 plus small r2 ပါ CD ဖြစ်လို့ပါအဲ့တော့ဒီမှာလည်း internal resistance values များကိုထည့်သွင်းတွေ့ရင်သူ့အတွက် resultant သည် 4 ohm ဆိုတာကိုရရှိတာမှာဖြစ်ပါအဲ့ဒီကမှတစင်တာဘက်တရီနှလုံးကိုတလုံးနဲ့ဖြစ်သွားပြီဆိုတဲ့အချိန်မှာ resistor များရပြီဆိုတဲ့အချိန်မှာဒီ EMF ဖြစ်ပုံစံနည်းဖြစ်တဲ့ E is equal to IRG bound IR ဒါဒီမှာ circuit equation သုံးမယ်ဆိုရင်လည်း I is equal to E divided by RG bound R ဒါနဲ့သုံးပြလို့ရပါတယ်အတူတူပဲဖြစ်ပါတယ်အဲ့တော့ဒီထဲမှာသွားပြီးတော့သူ့တန်ဖိုးများကိုအစားသွင်းလိုက်မယ်ဆိုရင်တော့ E နေရာမှာ12ပါ I ကတော့မသိသေးဘူးရှားရမှာဖြစ်ပါနော် RG ကတော့ resistance of the resistor ပေးထားခြင်းမှာ 1 ohm ပါပြီးလို့ရှိရင် small r ကတော့အခုတွေ့ယူရရှိတဲ့ 4 သူတို့အားလုံးကိုထည့်သွင်းလိုက်ရှင် 12 is equal to 5i ဆိုတာရလာပါလိမ့်မယ်အဲ့ဒီချိန်မှာ i is equal to 2.4 ampere ဒါက exercise number 9မှာရှိနေတဲ့ number A ရဲ့ C battery နှလုံးကို series ဆက်စင်မှာ C နေမဲ့ current ဖြည့်ပဲဖြစ်ပါတယ်အဲ့ဒါပြီးတော့သူကနံပါတ် B အနေနဲ့ in parallel လို့မေးပါတယ်။ဒါကြောင့်မို့လို့ E1 and E2 ကပုံစံကပြောတဲ့အတိုင်း in parallel လို့ရေးပါမယ်။ parallel ဆက်ရင်ဘာဖြစ်သလဲ။ parallel ဆက်ရင်ရှေ့မှာပြောခဲ့တဲ့ equivalent EMF values ကတန်ဖိုးက individual values တွေတစ်လုံးစီရဲ့တန်ဖိုးတွေနဲ့တူတယ်လို့ပြောခဲ့ပြီးသားဖြစ်ပါတယ်။ဒါကြောင့်မို့လို့ E is equal to E1 is equal to E2 is equal to ပေးထားချက်အရ 6V ဒီလိုရေးမှာဖြစ်ပါတယ်။အဲ့ဒါပြီးရင်သူ့ရဲ့ internal resistance ကတော့ဒီမှာ parallel ဆိုတော့ parallel ပုံစံဒီအတိုင်း 1 divided by R
equal to 1 divided by R1 plus 1 divided by R2 ပါဒီမှာရှိတဲ့ internal resistance value တွေကိုအစားသွင်းပြီးရှင်းလိုက်တဲ့အခါမှာဒီ parallel combination အတွက် internal resistance ဒီ1 ohm ဆိုတဲ့အဖြစ်ကိုရမှာဖြစ်ပါတယ်အခုအချိန်မှာတော့ဒီ value ကိုနှလုံး parallel ဆက်တဲ့အတွက်တစ်လုံးတည်းဖြစ်အောင် equivalent value များရရှိလာပြီဖြစ်ပါတယ်ဆိုတော့အတွက်ကြောင့်ဒီ electromotive force formula ဖြစ်တဲ့ E is equal to IRG ပေါင် IR အသေးထဲမှာရရှိတဲ့တန်ဖိုးပေးထားခြင်းမှာရှိတဲ့တန်ဖိုးများကိုအစားသွင်းပါမယ်ဒီလိုအစားသွင်းပြီးရှင်းလိုက်မယ်ဆိုရင်တော့ I is equal to 3 ampere ဆိုတာကိုရရှိလာမှာဖြစ်ပါတယ်အခုဒီပုံစံလေးဟာသင်ရိုးစာအုပ်မှာပါတဲ့ပုံစံလေးပါအဲ့ဒီပုံစံလေးဟာဒီ battery O ရဲ့ CV battery ရဲ့ဒီ formula ကို apply လုပ်တဲ့ယုံတင်မကဘဲနဲ့ဒီမှာရှိနေတဲ့ရှိမှာသင်ခဲ့တဲ့ concept ကိုအထောက်အကူပြုတဲ့ပုံစံတစ်ခုဖြစ်ပါတယ်အော် number A series 18 session မှာတလုံးစီက6 port ဖြစ်တော်လဲပဲ idan မှုတွဲဖို့ရလာတာဖြစ်ပါတယ်ဒါကြောင့်မို့လို့ greater emf ရခြင်းနဲ့ဆိုရင် battery O တွေကို series 18ဆက်ရမှာဖြစ်ပါတယ်နံပါတ်အဲ့တော့ number A မှာသူကအဲ့ဒီ battery O နှလုံးကို series 18 session မှာရတဲ့ current ကြီးရှိမှာကြည့်ပါ I is equal to 2.4 ampere 2.4 ampere ပဲရှိပါတယ်သို့တော့ B ရရင်ဒီ battery တွေပါပဲ parallel ဆက်လိုက်တဲ့အချိန်မှာရရှိလာမဲ့ current ကြီး 3 ampere ဖြစ်လာတာကိုတွေ့ရပါတယ်ဒါကြောင့်မို့လို့ current တိုးလာဘူးဆိုရင် battery O တွေကို parallel ဆက်ရမယ်ဆိုတဲ့ concept လေးကိုအထောက်အကူပေးတဲ့ပုံစံပဲဖြစ်ပါတယ်ဒါကြောင့်ဒီမှာရှိတဲ့ concept ဒီ batteries in series 18 က greater emf ကိုပေးပါလိမ့်မယ် batteries in parallel ကတော့ greater current ကိုပေးတယ်ဆိုတဲ့ဒီ concept လေးကိုလည်းပုံစံကနေခိုင်မာအောင်ဒီသင်လေ့ကျင့်ခန်းသင်ခန်းစာစာအုပ်ထဲမှာဒီ textbook ထဲမှာလေ့ကျင့်ခန်းအနေနဲ့ထည့်သွင်းထားတယ်လို့ပဲယူဆပါတယ်အဲ့ဒါပြီးရင်တော့ not a book ဖြစ်တဲ့ exercise number 15သူ့ကိုတွေ့မှာဖြစ်ပါတယ် exercise number 15မှာA battery has an EMF of 6 volt and an internal resistance of 0.5 ohm. Battery O တလုံးရဲ့ EMF တန်ဖိုးသည် electromotive force သည် 6 volt ဖြစ်ပြီးတော့သူ့ရဲ့အတွင်းခုခံမှု internal resistance တန်ဖိုးကတော့ 0.5 ohm ရှိပါတယ်. How many batteries are necessary to pass a current of 1 ampere through a 22 ohm resistor in an electric circuit? အဲ့ဒီပတ်တန်တစ်ခုထဲမှာပါဝင်တဲ့22 ohm resistor တစ်ခုရဲ့ကို current 1 ampere စီးစီရင်နေဆိုရင် battery ကိုဘယ်နှလုံးသုံးရမလဲ battery ကိုအရေအတွက်သူ့ကိုမေးတာဖြစ်ပါတယ်အဲ့တော့ဒါကိုဖြေဖို့ဆိုလို့ရှိရင်သူ့ရဲ့ပေးထားချက်များကိုကြည့်ရမှာဖြစ်ပါတယ်ဒီထဲမှာသူက battery ကိုဘယ်နှလုံးဆက်ရမလဲလို့ပြောတာအပြင်တကယ်တမ်းကတော့ဘယ်လိုဆက်တယ်လဲဆိုတာပါသူကပြောမထားပါဘူးအဲ့တော့ဒီ battery ကိုတွေကိုဘယ်လိုဆက်ရမလဲဆိုတာကိုပါကျောင်းသားများကသင်ကြားထားသည်များနဲ့စဉ်းစားဖို့လိုပါတယ်အဲ့တော့ဒါကိုတွက်ဖို့အတွက်ပထမအဆင့်အနည်းနဲ့ပုံစံရဲ့ပေးထားချက်များကိုအရင်ရေးပါမယ်အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင် 6 volt ဆိုတာက battery O တစ်လုံးစီရဲ့ potential electromotive force များဖြစ်ပါတယ်အဲ့တော့ဒီ electromotive force ကတစ်လုံးစီမှာရှိတာဆို battery O ဘယ်နှလုံးလဲဆိုတာမသိပါဘူးမသိတဲ့ကြောင့် battery O အလုံးယူချက်ကအကယ်၍မင်း N လို့ထားလိုက်မယ်ဆိုရင် E1 ဒီကောင်ကိုE- အနေနဲ့ထားအောင်မှာဖြစ်ပါလေသူက 6 volt ပါနောက်တစ်ခုကတော့တလုံးစီရဲ့ internal resistance သူ့ကိုလည်း R- နဲ့ထားပါမယ်ဘာလို့လို့ဆို formula ထဲမှာအဲအစားသွင်းတဲ့အခါမှာရောထွေးရင်းမရှိအောင်အပေါ်က dash ကြီးထည့်ပြီးရေးပေးမှာဖြစ်ပါလေအဲ့တော့ဒါလေးကတော့ internal resistance သူက 0.5 ohm ဖြစ်ပါလေဒီမှာအဲ unit မှာမှားနေတာရှိပါလေဒါ computer ကနေမှားသွားလို့ပါသူ့ကို ohm နဲ့ဖတ်ပါအဲ့တော့ဒါလေးတွေပေးထားပြီးပြီဆိုတော့နောက်တစ်ခုကတော့ဒီ circuit ရဲ့ current ဖြစ်တဲ့1 ampere သူ့ကို i အနေနဲ့ရေးပါမယ်အဲ့ဒါပြီးရင်သူကတော့ resistor လို့ပြောတဲ့အတွက်ကြောင့် circuit မှာရှိတဲ့ resistor ရဲ့ resistance တန်ဖိုး capital R that is equal to 22 ohm ဒီလိုရေးမှာဖြစ်ပါအဲ့တော့ဒီပုံစံမှာသူက circuit ထဲမှာပါတဲ့ resistor ကအခုပုံမှာလိုပါပဲ2 ohm မှာအဲ့ဒီချိန်မှာ current i က1 ampere စီးပါအဲ့ဒီ1 ampere စီးဖို့အတွက်အောက်က battery O နဲ့ဆက်မှာဖြစ်ပါတယ်၎င်း battery O များသည်ဘယ်နှလုံးလဲမသိပါဘူးဘယ်လိုဆက်တယ်လဲသူ့ကိုလည်းမသိပါဘူးအဲ့တော့ဒီဘယ်နှလုံးလဲဆိုတာဖြေဖို့အတွက်သူ့ကိုဘယ်လိုဆက်တယ်လဲဆိုတာကိုအရင်စဉ်းစားရမှာဖြစ်ပါတယ်အဲ့တော့ဒီမှာ battery O တွေရဲ့အပြင်ဘက်ကိုကြည့်မယ်ဆိုရင်အပြင်ဘက်က battery O ရဲ့အပြင်ဘက်ကတိုင်းရဲ့ကောင်း battery ရဲ့ငုံငုံကြားမှာဖြစ်ပေါ်နေတဲ့ potential difference ဒီ available voltage ပါ B is equal to
IR ဆိုပြီးတော့ရှေ့မှာတော့ electromotive force ရဲ့ definition formula ကိုသင်ကြားစင်ကပါခဲ့ပြီးသားဖြစ်ပါတယ်အဲ့တော့ဒီ circuit အတွက် available voltage ကိုတွက်မယ်ဆိုရင်တော့ဒီနည်းပြောရင် potential difference between terminals of the batteries ကိုတွက်မယ်ဆိုရင် B is equal to IR is equal to I ကပေးထားခြင်းမှာပါတဲ့1 ampere နဲ့ R ကတော့22 ohm များကိုထည့်သွင်းမယ်ဆိုရင်ဒီ circuit အတွက် available voltage ဒီ22 volt သူ့ကိုရမှာဖြစ်ပါအဲ့တော့နောက်တစ်ခါရှေ့မှာဒီ electromotive force နဲ့ available voltage ရဲ့အကြောင်းကိုသင်ကြားစင်မှာဘာတွေသင်ခဲ့ပါသလဲအကြောင်းသားဘာသိခဲ့ပါသလဲအကြောင်းသားတွေသင်ခဲ့တာသိခဲ့တာတခုတော့ရှိပါတယ်အဲ့တော့ available voltage နဲ့ EMF ဘယ်သူကကြီးရလဲအဲ့တော့EMF တန်ဖိုးစီ electromotive force တန်ဖိုးစီ available voltage နဲ့များရမယ်ဆိုတဲ့အချက်သိပြီးသားပဲဖြစ်ပါတယ်ဒါကြောင့်မလို့ since the EMF is greater than available voltage EMF တန်ဖိုးဟာ electromotive force တန်ဖိုးဟာ available voltage နဲ့များတဲ့အတွက်ကြောင့်ဒီ circuit အတွက် resistant E တန်ဖိုးစီ larger than 22 volt 22 volt ထက်များနေဖို့လိုပါတယ်အဲ့ဒါဆိုရင်စဉ်းစားလို့ရပါပြီဘက်ထရီတစ်လုံးက6 volt ပဲရှိပါတယ်အဲ့တော့ဒီ circuit မှာ 22 ohm resistor တွေကို current 1 ampere drive လုပ်ဖို့ဆိုလို့ရှိရင် EMF တန်ဖိုးဒီ22 volt ထက်ပိုများရမှာဖြစ်ပါတယ်ဘက်ထရီတစ်လုံးက6 volt တယ် EMF က22 volt ထက်ပိုများရမှာဆိုလို့ရှိရင်ရှေ့မှာသင်ခဲ့ပြီးပါပြီ to obtain larger EMF batteries are connected in series AD ကိုသင်ခဲ့ပါတယ်ဒါကြောင့်မို့လို့ဒီ circuit ထဲမှာပါဝင်မဲ့ battery များသည်ဥစ္စာကမပြောတော့လည်းပဲကြောင်းသားများသင်ကြားထားတဲ့အချက်အရ to get e greater than 22 volt battery must be connected in series AD series AD ဆက်ရမယ်ဆိုတာဒီမှာပေါ်လွင်လာပြီဖြစ်ပါတယ်အဲ့တော့ဒီချက်တွေကလည်းပဲဖြည့်ဆိုတဲ့အခါမှာထည့်သွင်းဖြည့်ဆိုအရေးကြီးပါတယ်အဲ့တော့ဒါတွေကိုထည့်သွင်းဖြည့်ဆိုမယ်ဆိုရင်တော့ကြောင်းသားများအတွက်အမှတ်အပြည့်ရရှိနိုင်မှာဖြစ်ပါတယ်အဲ့တော့ဒါလေးပြီးရင်ဆိုရင်တော့ဒီဘယ်နှလုံးလဲဆိုတာမသိတဲ့အတွက်ကြောင့် let the numbers of batteries ကို n လို့ထားလိုက်မှာဖြစ်ပါတယ်အဲ့တော့ battery အလုံးရဲ့အတွက်ကို n ခုထားလိုက်မှာဖြစ်ပါအဲ့လိုထားလိုက်မယ်ဆိုရင်အခုဒီ circuit ထဲမှာ battery အလုံး n ပါတယ်ဆိုတာသိပြီသူတို့ဘယ်လိုဆက်တယ်လဲဆိုတာလည်းသိပြီသိပြီဆိုရင်ဒါရှင်းရုံပဲဖြစ်ပါတယ်အဲ့တော့ဘယ်လိုဆက်ပါသလဲ series AD ဆက်လိုက်မယ်လို့ဒီမှာဖော်ပြပြီးဖြစ်ပါတယ်တို့အတွက်ကြောင့် for combinations of series AD of an identical batteries တူညီတဲ့ battery ကိုအလုံးပေါင်း n ကို series AD ဆက်ထားတဲ့ combination အတွက်ဆိုရင်သူ့ရဲ့အကျိုးဖြစ် EMF နော်သူ့ကို E နဲ့ရေးပါမယ်သူသည်တစ်လုံးစီရဲ့ individual ရဲ့ EMF များရဲ့ပေါင်းလက်နဲ့တူတယ်ဆိုပြီးရှေ့မှာပြောခဲ့ပြီးဖြစ်ပါတယ်ဒါကြောင့်မို့လို့ E is equal to E1 plus E2 plus E3 plus and so on plus EN အလုံးပေါင်း n အထိပေါင်းသွားရမှာဖြစ်ပါတယ်အဲ့ဒီမှာရှိတဲ့တန်ဖိုးတွေ E1 E2 E3 တွေဒါတွေအားလုံးက individual values များတွေ E dash လို့ပြောခဲ့တဲ့6 volt တွေပဲဖြစ်ပါတယ်။သူတို့ကိုအစားသွင်းလိုက်မယ်ဆိုရင်ပထမဒီ E dash တွေအားလုံးကိုအစားသွင်းလိုက်မယ်ဆိုရင်နှစ်ခုပေါင်းရင် 2E dash သုံးခုပေါင်းရင် 3E dash အလုံးပေါင်း N ပေါင်းရင် N into E dash ဖြစ်ပါလိမ့်မယ်။ E dash ရဲ့တန်ဖိုးက6 volt လို့ပေးထားခြင်းမှာပါနေတဲ့အတွက်ကြောင့်အဲ့ဒီမှာအစားသွင်းရုံပဲဖြစ်ပါတယ်။ထို့နည်းတူပဲ internal resistance ကတစ်လုံးစီကသူကတန်ဖိုးများကိုအားလုံးပေါင်းမှာဖြစ်ပြော internal resistance ဒီ R1 plus R2 plus R3 plus and plus so on Rn ထိပေါင်းမှာဖြစ်ပါတလုံးစီအတွက် R dash လို့ထားခဲ့တဲ့အတွက်သူကလည်းပဲအားလုံးပေါင်းရင် small r equal to n into R dash ရမှာဖြစ်ပါတယ်ဒါတွေရပြီဆိုရင်တော့အပေါ်မှာပေးထားတဲ့တန်ဖိုးများကိုထည့်သွင်းမှာဖြစ်ပါအဲ့တော့ဒီမှာခုတလုံးနဲ့ဖြစ်သွားပါပြီဒီ circuit ကြီးမှာရှိတဲ့ battery အိုးအလုံးပေါင်း n ကအခုဒီ series 18ရဲ့ပုံစံနည်းကိုအသုံးပြုပြီးတော့ equivalent thermal resistance ကိုရှာပြီးဖြစ်ပါပြီအဲ့ဒီအချိန်မှာ circuit equation ကိုအသုံးပြုပါမယ် E is equal to IR အချီ plus IR အသေးအော်ဒီထဲမှာတော့အစားသွင်းမယ်ဆိုရင်အော် E ရဲ့နေရာမှာ NE dash ပါအဲ့တော့ IR ကတော့ဒီတိုင်းမှာပဲသို့သော် small r ရဲ့နေရာမှာအပေါ်မှာရရှိတဲ့ NR dash သူ့လိုကိုအစားသွင်းမှာဖြစ်ပါတယ်ဒါလေးကိုအစားသွင်းပြီးပေးထားချက်မှာရှိတဲ့တန်ဖိုးE dash ရတဲ့မူက6ပါ I က1 R အကြီးက22 ohm ပြီးရင် R dash သူကဒီမှာပေးထားတာ 0.5 ohm ဖြစ်ပါသူတို့တန်ဖိုးများကိုအားလုံးအစားသွင်းပါမယ်အစားသွင်းလိုက်တဲ့အခါမှာဒီ equation ကြီးမှာမတိကိန်းအဖြစ် n တစ်ခုပဲကျန်တာဖြစ်ပါတယ်
5.5N 22 N is equal to the 4. The numbers of battery. Aku circuit atwet load at the battery. The 4 batteries are necessary. Ero, dago atwet po atwet. Di ma shi de circuit te ma. Battery o banalong shi de so dago atwet po atwet. Circuit ye load at che ya. Di battery ye go below set le so daga. A yin zong ye ji da phit ba le. Ero, di niya ma. Di bo sa li ga. Shi ma chong na miya tin ja ge de concept di a lo ngu. ဘယ်လောက်လောက်များအပလိုင်းလုံနိုင်ကြလဲဆိုတာကိုပါရည်ရွယ်ထားတာဖြစ်တယ်လို့ကြောင့်အခုလို့ပြည့်ပြီဆုံးဆုံးဖြည့်ဆို့စေချင်ပါတယ်အဲ့တော့ဒါပြီးရင်တော့နောက်တစ်ပုဒ်ဖြစ်တဲ့ အလုံးနဲ့0လို့ပြောတာဖြစ်ပါမိရလေး equal to 0အဲ့တော့ပြီးရင်သူ့ရဲ့ EMF တန်ဖိုးကတွဲဖို့ရှိတဲ့ဘက်ထရီတွေကိုဘက်ထရီကိုတစ်လုံးကိုရက်စစ်တာတစ်လုံးနဲ့ကွန်နက်တက်ဆက်ထားပါလေအဲ့လိုဆက်တဲ့အခါမှာအကာရန့် 6 ဗိုလ်ပဲရှိဒီဘက်ထရီအိုးလေး is in the circuit in series with the first one အဲ့တော့ဒီထဲမှာ6ဗိုလ်က6ဆာကစ်ထဲမှာ series ဆက်တယ်လို့ပြောပါဘယ်သူနဲ့ series ဆက်တာလဲ first one ပထမတစ်ခုနဲ့ပထမတစ်ခုဆိုတာဘာကိုပြောတာလဲ12ဗိုလ်ဘက်ထရီကိုပြောတာပါဒါကြောင့်မလို့ဒုတိယပိုင်းကျရင်ဘက်ထရီကနှလုံးဖြစ်သွားပြီ6ဗိုလ်လဲပါမယ်12ဗိုလ်လဲပါမယ်ဘယ်လိုဆက်တယ်လဲ series လို့ပြောစီးရီအေဒီနဲ့မပြောဘူးစီးရီအော်ပိုစီနဲ့မပြောဘူးဒါကိုချက်ပြီးဆုံးဖြတ်ရအောင်မှာဖြစ်ပါတယ်အဲ့လိုဆက်လိုက်တဲ့ချိန်မှာ the current flowing through the resistor remains at 3 ampere resistor ထဲမှာစီးရဲ့ current ကမပြောင်းဘူး 3 ampere ပဲဆက်စီးနေတယ်အဲ့လိုစီးမယ်ဆိုရင် find the internal resistance of the second battery ဒုတိယ battery ရဲ့ second battery 6-volt battery ရဲ့ internal resistance လေးကိုရှာပေးပါလို့မိတာဖြစ်ပါတယ်အဲ့တော့ဒီပုံစံမှာတွေ့ဖို့အတွက်ပထမပိုင်းမှာ သူက battery ကို EMF 12 volt ပေးပါတယ် internal resistance negligible လို့ပြောတဲ့အတွက်ကြောင့်သူက 0 ထားမှာဖြစ်ပါအဲ့ဒီအချိန်မှာ current က 3 ampere လို့ပြောပါတယ်အဲ့တော့မသိတာပြောမထားတာက resistor ရဲ့ resistance တန်ဖိုးပါသူ့ကိုအရင်ဆုံးတွေ့ယူဖို့လိုပါတယ်ဒါကြောင့်မို့လို့သူ့ကိုတွေ့ဖို့အတွက်ပေးထားခြင်းများအဖြစ်ဒီဒါပထမ battery ရဲ့ EMF value ဖြစ်တဲ့အတွက်ကြောင့်သူ့ကို E1 လို့ရေးပါမယ် E1 is equal to 12 volt ပါအဲ့ဒီပထမ battery မှာ internal resistance က negligible လို့ပြောတဲ့အတွက် small r1 is equal to 0 ohm သူက neglect လေးလူရှိလို့ရနေလို့ 0 လို့ထားကြဖြစ်ပါတယ်အဲ့ဒါပြီးတော့အဲ့ဒီအချိန်မှာ series current i ဒါပထမအတွက်ဆို i 1 လို့ထားပါမယ် သူက 3 ampere ပါအခုဒီပုံမှာပြတဲ့အတိုင်းဒါက resistor တစ်ခုရှိမယ် ပထမ battery နဲ့ဆက်တဲ့ i 1 3 ampere စီးတယ် resistor ရဲ့တန်ဖိုးမသိဘူး e ကတော့ 12 volt ဖြစ်မယ် small r1 ကတော့သူက negligible ပဲမလို့ 0 ohm ဖြစ်တာဒါပေးထားတဲ့အတိုင်းရေးတာဖြစ်ပါအဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီ circuit မှာ battery o ကလည်းတလုံးတည်းပါပဲ resistor ကလည်းတလုံးတည်းပါပဲသူတို့ကတလုံးနဲ့ဖြစ်နေတဲ့ကြောင့်ဒီတလုံးတည်းရဲ့တန်ဖိုးများသည်သူက equivalent remote resistant value များပါသူ့ကိုထပ်ရှင်းဖို့မလိုပါဘူးဒါကြောင့်တစ်ခါတည်းနဲ့ value ကိုတွားပြီးတော့တွက်မှာလဲဆိုရင် circuit equation ဖြစ်တဲ့ E is equal to IRG plus IRT ဒီကိုသုံးပါပါ အဲ့ဒီမှာ ပထမ ပုံ အတွက် ဆိုလို့ရှိရင် therefore E1 is equal to I1R plus I1 small r1 အဲ့ဒီကနေ ရှင်းချလိုက်မယ်ဆိုရင် အဲ့တော့မတိကိန်း ဖြစ်တဲ့ R တန်ဖိုး resistor ရဲ့ တန်ဖိုးသည် 4 ohm ဆိုတာကို ရရှိလာမှာ ဖြစ်ပါတယ် ဒါပုစာရဲ့ ပထမ ပိုင်း ပေးထားချက်က သူက ဒီ ပထမ ပိုင်းက R တန်ဖိုးကို ပေးရမှာ မပေးခြင်း မပေးဘဲနဲ့ကြောင်းသားများကိုရှာလိုက်တာဖြစ်ပါတယ်ဒီ resistor ကိုပဲဒုတိယပိုင်းမှာဆက်သုံးမှာဖြစ်ပါတယ်ဒုတိယပိုင်းကျရင် battery ကအခုလိုနှလုံးဖြစ်သွားပါပြီပုံမှာကြည့်ပါ E1 နဲ့ E2 ပါ resistor တော့တူတူပါပဲအဲ့တော့ဒီအချိန်မှာ तू က current ကပြောင်းသွားမှာဖြစ်ပါ तू က current ပြောင်းဝင်မယ်ဒီမှာ तू ကဒီလိုဆက်လိုက်တဲ့အခါမှာ current က 3 ampere မှာပဲဆက်ရှိတယ်လို့ပြောထားတာဖြစ်ပါတယ်ဒါကြောင့်မလို့ဒီကနေပေးထားခြင်းများအနေနဲ့
Dima Dudia Battery Demo Idua Sisbova Dudia Battery Internet Resistant Bama Mabiwa Madiwa Payment Hava Bosadura Payment Hala Shaya Rabawe Babyla Bazuma Yamasha Kaimabu Dajamulu Dima Mera di D Dudia Battery Internet Resistant Adu Miyama Pibare Osama Chi in Leve Find the Internet Resistant of the Battery Metara Tuyama Pibare to the Not a current or Dima Sidia currently 3 ampere. Pibale may are do Madiba. Or do Tuyama Pibare, or do what about the Dudia by my Dudia Bongojiva? Battery over no long shizawa, it's long and hobau. The young Dudia Bonga, a yen zone deep, and you wouldn't alone you go, the lone de Pia. A yen, Shimbiama Pibale, or do what the lone de Pia, Shimesura, Boma Chiva. The E1 E2 series 80 set halago. Dreamyama Pibare, Diniyama, Beta Jemma, Bama Mabiolu, Siri Obozine, Dreyen, Mea Bulalu, Media Sivare, Yaro Yavare, Gave Aripia, Dreyen, made the Adua negative value in a trella. The Gena, the resistance, no dumbo, Ledrima, Machu, Dajamulu, the Siri Obozin, the Pinangulu, you sabi, or Siri Adi Never, Toma Pibare, the young deep at you on the long wool. Equivalent resident with Shabu Dwet E1 and E2 are in series 18. Dilo Yibi Mapibale or series 18 yet. Only new don't like me so yin. Do your resident EMF ED. Individual Maya Poundlet demand alone machine on the Huba Bomame. ES equal to E1 plus E2. Beta Jama Bawonet Dambu Miago. Sad going like that. Kamaro. The resident EMF Dambu. Who do you are at dying? AD Mova. Or being internet resistant. Internet resistant are Dimala Siri 18 Sura. Small r is equal to small r 1 plus small r 2 bar. Small r 1 up. Patama battery internet resistant. Nicola J. Bell of Jotavare, you got 0 Pibali. Or 0 Sadwin, therefore r equal to r 2 Sura, Yashida Mapibare. Could be petty or no low or do a ego shimbi a kama. The resident alone at Pizawavi, Eri Chimaro. Circuit equation will be an doma pibare, E is equal to IR achieve on IR take E and the Yama could tell you Yashida 18 volt have a me. I know 3 ampere value to your 3 and have a me. Being R a chia 4 by my tell you Yashida 4 oma. The small I and the Yama R is equal to R2 to beta letter R2 Sazu mame, Dari Alo Sazu being the equation with the Shajiba, but the gain the R2 to Kuwe Shiba. D R2 ကိုတွေ့ယူပြီးလို့ရှင်းရတော့အဖြေရောက်ပြီဖြစ်ပါတယ်ဒါကြောင့်မို့လို့ရှင်းလိုက်ရင် 6 is equal to 3 R2 ပါ therefore R2 is equal to 2 ohm R2 ဆိုတာဘာလဲ second battery ရဲ့ internal resistance မေးတာပဲဖြစ်ပါတယ်ဒါဆိုရင်ဒီပုံစံလေးရဲ့အဖြေလဲရရှိသွားပြီဖြစ်ပါတယ်နောက်တစ်ပုတ်အနေနဲ့ text ထဲမှာပါတဲ့ exercise number 90 ကိုတွေ့ချင်ပါတယ် exercise number 90 မှာ 1264 batteries having the same internal resistance and connected in series are connected to a 5 ohm resistor. The current in the circuit is 2 ampere. Already, sorry, and then she. Now, do a solo jacket, bago, pure alley, so ye. Battery one, no low, two. Whenever she are on, 6 volt is she. The jamu do E1 or E2 or 6 volt to ballet. Now, having the same internal resistance. Internal resistance, but the little numerical king and enter move, we may have to the 2 year information a check level will be vale. Ari, no longer internal resistance, yeah, 2 day to purify small r1 equal to small r2 pibar. Oh, being a lariga connected in series, deeper you no longer series set the little have vale, a little sebi a camaro, ariga yuma connected to a 5 ohm resistor. 5 ohm resistor and tap video set hard in Jova. Every shame, the current in the circuit is 2 ampere. The circuit tema singing the current is 2 ampere of a loop jaw. A good deposa male connected in series. Aiding a mabio, opposing a mabiova. Mabio me, dima circuit tema current 2 ampere seated with jaw tavale. And also in blue sabbathly. But you only know what 6 volt jibabe. I gave him an opposing second me, so in E is equal to. E1 difference E2 a year. Resultant EMF 0 volt is 0 volt is current machine and over. So the post I have paid as a current 2 ampere C value.
Let the internal resistance of the battery to below thalai malay so yin R1 is equal to R2 is equal to R dash to thalai da phit ba le aw di niya ma R dash ma tha yin lo shin chai ni the ya x tha tha y tha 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 lo ya ba le to so di ma internal resistance ma so lo kwe pya si shin lo R dash to tha da le phit ba a lo da pou sa ye pe tha che ba a li shin ma pou sa ma ba pe de lo resistor ga 5 ohm lo pyo tha ba le ဒါကြ R equal to 5 ohm မှာ current ကိုလည်းပေးပါတယ် current က 2 ampere ပါ ဒါကြောင့်မလို့ I equal to 2 ampere ဒါပေးထားချက်တွေပါ အဲ့တော့ဒီကနေတွက်တော့မယ်ဆိုရင်စဉ်းစားရ အဲ့တော့ဘက်တရီကဘယ်နှလုံးလဲ နှလုံး ဘယ်လိုဆက်တာလဲ series 80 series 80 ဆိုတော့ဒီကောင်ကိုတစ်လုံးနဲ့ဖြည့်အောင်အရင်ရှင်းရ ပုံစံရှေ့မှာတွက်ခဲ့တာတွေလည်းရှိ ပုံစံတွေအားလုံးကိုပြန်ကြည့်လိုက်ရင် battery series ပဲတယ်လေကလွယ်လွယ်လေး သူ့ဘာသူ series ထားတာ parallel ထားတစ်လုံးနဲ့ဖြည့်အောင်အရင်လုပ်တာ equivalent ရအောင်ပြဿနာရအောင်လုပ်လုပ်ပြီးလို့ရှိရင်စကိတ်အီကွေရှင်သုံးပြီးကြောက်တာရှားနေတာပုံစံဒီအဲ့တော့ဟုတ်ပြီဒီမှာလည်းပဲအခုဘက်တရီကနှလုံးဘယ်လိုဆက်တယ်လဲ series 80 မှာသိနေပြီတစ်လုံးနဲ့ဖြည့်အောင်လုပ်မယ်ပြီးရင်စကိတ်အီကွေရှင်ကိုသုံးပြီးတော့အဲ့ဒီထဲမှာပေးထားချက်မှာမရှိတဲ့တန်ဖိုးကိုရှားရုံပဲဖြစ်ပါအခုဒီမှာနှလုံးဖြစ်တဲ့အတွက်ကြောင့် E1 and E2 are in series 80 ကိုရေးပါအောက်ကဒီမှာပုံတိုင်းမှာဒါပုံလေးဆွဲကြည့် နှလုံးကတူအမ်ပီယာရှိတယ်အဲ့တော့မသိတာပါလေမသိတာပေးမထားတာကကိန်းငင်းနဲ့မပေးဘဲနဲ့အင်ဖော်မေးရှင်းအချက်လက်ပဲပေးတဲ့same internal resistance ဒီမှာ R' ကိုထားတယ်သူ့ကိုမသိဘူးသူ့ကိုတွက်တော့သူ့ကိုတွက်ဖို့အတွက်စောစောကပြောသလိုပါဒီဘက်တရီကိုနှလုံးကို equivalent ရှာတော့မှာ resistance ရှာတော့မှာဖြစ်ပါတယ်အဲ့တော့ circuit equation ကိုရေးပါမယ်ပြီးရင်သူ့ထဲမှာအစားအသွင်းမှာပါ e ကတော့တွက်ယူရရှိတဲ့ 12 ကိုဖြစ်ပြီးတော့ i ကပေးထားချက်မှာရှိတဲ့ 2 r ကြီးက 5 နောက်က r ဒီ 2 r dash နဲ့ 2 လို့ရှေ့မှာရပြီးသားပါ ဒါတွေအားလုံးအစားအသွင်းလိုက်လို့ရှိရင်မသိခင်ဒီ r dash ပဲ r prime ပဲဖြစ်ပါတော့အဲ့ဒီ r dash တန်ဖိုးကိုအခုရှာမယ်ဆိုရင် r dash is equal to 0.5 ohm ဒါကြောင့်မို့လို့ပထမ Dima pay matare R1 R2 the R dash net to the other job. But you won't alone zone yet. Internal resistance, yeah. R1 equal to R2 equal to 0.5 ohms. Yabi Chibare, the both side, but I'm going to share like that. A dudia by Sajiba. Dudia by my one, these batteries are in parallel. Dudia by Jaro, but you own alone parallel salibari. Every shame, my serial current of 1.5 MB yava. resistor ကလည်းပြောင်းသွားပါဘူးဒီမှာ resistor လေးပြောင်းသွားတယ် resistor ကိုအပြောင်းအလဲပြပါတယ်အဲ့ဒီမှာ parallel ဆက်ထားပါတယ်အဲ့ဒီအချိန်မှာဒုတိယပိုင်းရောက်တဲ့အချိန်မှာသူက internal resistance တွေပထမပိုင်းကတွက်ပြီးသားဖြစ်လို့သိနေပြီ
Da jau mulu tu ma small r1 ga 0.5 ohm, small r2 ga le 0.5 ohm. Di lo yi tha ga phit ma. Ao di pong ga ni pi lo chi me so yin e1 ne e2 ga ba phit ni de le. Tu lo ga parallel phit ba le. Current i ga pe tha je a ya 1.5 ampere ba. E1 and e2 are in parallel. Hori parallel yi ko le ta long ne phit aw shin ya au ma ga. Tu ko shin mo de parallel phit de jaung e is equal to E1 equal to E2 equal to 64 ba. Internal resistance ကို ရှင်း ပါမယ်. Internal resistance က parallel combination ဖြစ် နေ တဲ့ အတွက် ကြောင့် reciprocal ကို ခေါ် တဲ့ အပိုင်း ဂိမ်း များ နဲ့ ရှင်း ရ မှာ ဖြစ် ပါတယ်. ဒါ ကြောင့် မလို့ 1 by small r is equal to 1 by small r1 plus 1 by small r2. အခု ဒီ မှာ r1 r2 တန်ဖို များ တွေ့ယူ ရရှိ ပြီး သား ပါ. သူတို့ ကို အစား အတွင်း လိုက် မယ် ဆိုရင် တော့ internal resistance r is equal to 0.25 ohm ဒီ ဖြေ လေး ကို ရ လာ ပါ. အခု ဒီ ဖြေ လေး ကို ရ ပြီ ဆိုရင် အခု ဒုတိယ ပိုင်း circuit အတွက် သူက battery ကို နှလုံး ကို တစ်လုံး နဲ့ ဖြစ် အောင် ရှင်း ပြီ ပါ. ဒါ ကြောင့် မလို့ circuit equation ကို တုံး မှာ ဖြစ် ပါတယ် e is equal to i into r g upon r အသေး. အဲ့တော့ ဒီ ထဲက နေ မှ တန်ဖိုး များ ကို အစား သွင်း မယ် ဆိုရင် e ရဲ့ နေရာ က တွေ့ ယူ ရ ရှိ တဲ့ 6 volt i က ပေး ထား ချက် မှာ ပါတယ် 1.5. ဒီ မှာ ရှိ တဲ့ r အခု ဒီ မှာ ရှိ တဲ့ r က ရှေ့ မှာ တော့ ပေး ထား တဲ့ r ကို သုံး လို့ မရ. ဘာလို့ ဆို ဒုတိယ ပိုင်း မှာ another resistor another resistor ဆိုတာပြောင်းသွားပါပြောင်းသွားတော့ဒီ r ကမသိခင်မှာသူ့ကိုမသိသေးပါဘူးဒီတိုင်းပဲထားပါမယ်အဲ့ဒါပြီးတော့မှ small r ရဲ့နေရာမှာ 2.5 အစားသွင်းမှာဖြစ်ပါတယ်ဒီလိုအစားသွင်းလိုက်လို့ရှိရင်ဒီ equation မှာလည်းပဲမသိခင်ဆိုလို့ resistant တန်ဖို့ r ပဲကျန်တာဖြစ်ပါတယ်အဲ့ဒါကိုမေးတာဖြစ်ပါတယ်ပုံစံမှာပြန်ကြည့်ရင် find the resistance of the resistor လို့မေးထားတာပါဒါကြောင့်မလို့ဒီကနေမှာ r ကိုတွက်ယူမယ်ဆိုရင် r is equal to 3.75 ohm ဆိုတဲ့အဖြေလေးကိုရရှိမှာဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာမှာကတော့ဒီလောက်ပါပဲကျောင်းသားကျောင်းသူများအားလုံးကျမ်းမာချမ်းသာကြပါစေခင်ဗျာ